မင်္ဂလာပါချဲစီချစ်သူတို့ရေယနေ့ရရှိခဲ့တဲ့ချဲစီသတင်းတွေကိုတင်ဆက်ပေးလိုက်ပါတယ်ရှင်ချဲစီအသင်းရဲ့အသင်းကောင်းဆောင်ဂျိန်းသည်အသင်းကောင်းဆောင်အဖြစ်ဆက်လက်ရှိနေမည်ဖြစ်ပြီးအသင်းသို့အသစ်ရောက်ရှိလာသူများကသူ၏ကောင်းဆောင်မှုအာဏာကိုထိခိုက်စေမည်မဟုတ်ပါဘူးသူသည်အသင်းကောင်းဆောင်လက်ပတ်ကိုဝတ်ဆင်ထားသူများထဲတွင်အတန်အကျယ်လောင်ဆုံးသူမဟုတ်တော့လဲသူကစကားပြောဆိုရန်ဆုံးဖြတ်လိုက်သည့်အခါတွင်မူလူများကသူ့စကားကိုလေးစားစွာလေးနက်စွာနားထောင်ကြပါရဲ့ရှင်။နောက်တစ်ပုတ်အနေနဲ့ချယ်ဆီအသင်းဟာဒီနွေရာသီမှာခုနှစ်ဦးမြောက်ကစားသမားတစ်အဖြစ်စထရာဘိုးအသင်းကဘာကိုပြောင်းရွှေ့ကြေးပေါင်34တန်းပေးချေခဲ့ရပြီး2033ခုနှစ်အထိတက်တန်းရှိတဲ့ခုနှစ်စာချုပ်ချုပ်ဆိုခဲ့ပါတယ်ရှင်။ဘာကိုသည်စထရာဘိုးအသင်းအတွက်ပြိုင်ပွဲစုံ58ပွဲကစားခဲ့ရမှာ3ဂိုးသွင်းယူပြီးဂိုးဖန်တီးမှု7ကြိမ်ပြုလုပ်နိုင်ခဲ့ကြောင်းသိရပါတယ်။အမည်မဖော်သေးတဲ့ပရီးမီးယားလိဂ်ကလပ်အသင်း3သင်းဟာပွဲကစားခွင့်ပြန်ရလာတဲ့မူဒရစ်ကိုခေါ်ယူဖို့ချယ်ဆီအသင်းထံစုံစမ်းမေးမြန်းမှုများပြုလုပ်ခဲ့ကြပါတယ်။ချယ်ဆီအသင်း၏ဇက်ဖီးနီးပြတစ်အော်စတင်သည်ဟောင်ကောင်တွင်ရှိတဲ့ချယ်ဆီအသင်းထံလာရောက်ပူးပေါင်းနေပြီးဖြစ်ပါသည်အဆုံးထိနားထောင်ပေးခဲ့ကြတဲ့ချယ်ဆီချစ်သူတွေအားလုံးကိုကျေးဇူးအထူးတင်ရှိပါတယ်ရှင်။